ဘိယာယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါနိတကွာဆရာတကေကျေးဇူးရှိဖြစ်တော်မူသောအကမပတိတာပုဂ္ဂိုလ်ဆရာတော်ဘုရားကြီးညတောကတောကျေးဇူးတော်တို့ကိုရှိခိုးပူဇော်ဖူးမြော်မှလျှော့ကရုဏာရတောပုဇဝိတာစေတနာတတ္တပညာဝရိယတို့ကြောင့်မိမိတို့လိုရှိအပ်တော်တော်မူမသိအမြဲတည်သောနိဗ္ဗာန်သို့၎င်းဒုက္ခခတိစိယကတိဒုက္ခခတိချုပ်ငြိယဖြစ်သောနိဗ္ဗာန်သို့၎င်းတရောင်ငါယကိလေသာအပုဒ္ဒလောင်တတု၏ကေယကိုယချုပ်ရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အတုစေဖြစ်သောဒါနတိလာသမထဝိမတ္တနာဉာဏ်ဖြစ်၏လေမြတ်စွာမညတ်သို့ကျေးဇူးပြု၍နိဗ္ဗာန်သို့မျက်မှောက်ပြုဝေနိုင်ကြတဲ့သူတော်ကောင်းသူမြတ်လောများဖြစ်နိုင်ကြပါစေ။သာသနာတော်နေ့2563ခုကောသာတက္ကေ1381ခုသာမုလဆန်9ရက်ခရစ်နှစ်5ရက်17လ2019ခုအင်္ဂါနေ့ကောင်းမြတ်တရားမင်္ဂလာရှိတဲ့ညနေချမ်းကာလအခါသမယမှာရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနသဘုဒ္ဓိပြိမှန်တော်၌နိဗ္ဗာန်ဝလံအထူးမိငိနှရတရားသက္ကဘောရဲ့ပထမဆုံးသောဏိမာဖြင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရလူတော်ချာအကမပန္တိတမဂ္ဂုဆရာတော်ဘုရားယုပါဏိတ္တအတိုင်းရန်ကုန်မြို့မဂ္ဂုဝိပဿနာဘုရားကျောင်းဤနာယကဆရာတော်မြတ်ဓမ္မကိကဆရာတော်မြတ်တို့ဤနည်းနဲ့နေတဲ့ကိုပေါက်ဆက်ပြီးတော့တရားသက္ကဖြစ်မြောက်တဲ့ကျတော်ဆောင်လူချင်းမင်းများဝေယဝစ္စစေနာရှင်များဓမ္မပူဇာလူရှင်လူမပေါင်းတို့ကောင်းတို့ရဲ့ဘုန်းကြီးကရင်မေတ္တာရေးကိုကံယူပြီးတော့ယနေ့တန်တရာတခွေမှာပြန်လကားဆိုလို့ရစီရောပြေတော်ပေါင်းတို့ကောင်းတို့ဒီခန္ဓာကြီးရှိပြညံတိမနှင့်ကဲ့အောင်စကားလာနှင့်အတာကြအောင်ဓမ္မတန်ရသည်ဖြင့်ကျေးဇူးဆက်ဩကြားမိတရားကဒေသူကိုအာကိုမာလေတရားတော်ဘာတရားတော်ဘေတုကိုအာကိုမာလေတရားတော်ဒီတရားတော်မြတ်တကိုမောကြမီမနာကြမီတရားတို့ရဲ့ဘယင်ပြတော်မလို့သုံးလောကထွတ်ထားမြတ်စွာဘုရားရှင်ဤနှင့်တကွာဘုရားတရားတန်ခါနန္ဒောနန္ဒငါးပါးတို့ကိုရှစ်ခိုးကြရအောင်အလုံးလိုက်စုံဗုဒ္ဓကုဏအနန္ဒအဝိနာမိပါဘုရားဤလူဘဝအရာတော်သည်မြတ်စွာဘုရား၏ကုန်ကိုယ်ဤတရားယုံကြည်လက်ဆုံးမောရှ िख ိုးပါဤဘုရားဓမ္မကုဏအနန္တအဝိန္ဒာမိပါပိယဤလူဘဝအရာတော်သည်တရားတော်မြေရဲ့ကုန်ကိုယ်ဤတရားယုံကြည်လက်ဆုံးမောရှိခိုးပါဤပိယတန်ခါကုဏအနန္တအဝိန္ဒာမိပါပိယသီလဘဝအယတောသည်တန်ခါတော်မြတ်ရဲ့ကုန်ကိုယ်ဤတရားယုံကြည်လက်ဆုံးမောရှိခိုးပါဤပိယမာတာပိတုကုဏအနန္တ
Awinda mi babia Ilu bawa Aya tori Mi babia ye gungoyi Rayo ji na somo Shiko pa ipya Asriya kuna Ananda Awenda mi babia Ilu bawa Aya tori Siyadma miya ye kungoyi Trayu ni la somo Shiko pa ipya Long song miya swa Dadewa Chanda goze miya bazi Uva yambi Kese we Nye ye cha bazi Siye dukha Yau ni ja Yala wini tadwari Siye dukha Kukana Mocha vivazi Diya dukha Yau ni ja Yala wini tadwari Piyanduka Kukana Mocha vivazi Suyinduka Yau nidya Yalawini tadwari Suyinduka Kukana Mocha vivazi Iti na tisa vissina Ito nota podubya yui Ummato vissipana matisa dhaka cha Tareo diachake se gaungi java kundo Tindai kateka mabandura kundu di Tukita kusai nabya luisa pye Otu yini masa nipa yadi buatayao Kauswa matwi piso nai java si kodadi Ke chanta to idiya pumya pshe Pshesan piro teyatama miyaku na yu nai java vi Naule tangle ti java si Tira tangle chenya choko pwamya ato piro Matiya putiya nipantiya gulwe ku swamya mapyu nai java si Lu su taun santa pyu lai pare Uzenu ye Savutiti minye tiya zakhampo ye Niye ma patama zauni ma Tuma bandro kondun tadwego Kandashi ku nyene ti on lo Dhamma tanyo sene uze nyami talao Tissa dhamma vipadana diyari ne Jitu sakwe yajabhi pobya Hobila Ailo jitu sadaka ma Siramjiro bandro kondun tadwego Thangta diyagu na chenala Acho diyagu na chenala Padaya na chene Thangta diyatura thangwa bebe naga thangbiro Nyabe naga Acho diyatura tanayi lema biu nanayi lema biu Tarakama duri khari nyangbiro Cho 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 mi dwara ho Eta dini Tumma bantura kaunu tatuigo Minye diyatura kawi chimpa bira Hobila Deya alu palu Tiyah lu sura atiri lu nira Ari lu nira Bawa sura shipu le lu Tipu le lu Yoji bau Bawa sura shipu le lu Tipu le lu Malobu la Shipu sura si zing Osa yaranari Shipu lore Malobu la Osa shipu lo Pa shipu lo
ဥစ္စာရှိမှဘဝကချက်ချင်းသာသာပြည့်ပြည့်စုံစုံနေရတာပေါ့မဲ့လားရှိယုံနဲ့ပြီးပြီလားတည်ရမေဘာလို့ရမေတရားတွေတည်ရမေဘာတွေတည်ရမေဒါဆိုရင်ရှိဖို့တည်ဖို့ပြောကြည့်ပါဦးအဲ့ဒီရှိဖို့တော့မဘုံတို့ကောင်းဒီမရှိတဲ့ဒုက္ခရဲ့မသိတဲ့ဒုက္ခရဲ့မရှိတာလည်းမရှိတဲ့ဒုက္ခအဲ့ဒီဒုက္ခကတော့မရှိရင်တော့တာရင်သမီးတွေဆွေးရင်းမျိုးတွေကကိုငြိပေးမယ်ဆိုရင်ကိုငြိပေးလို့ရတယ်မရဘူးလားမသိတဲ့ဒုက္ခကြောင့်မိမိမွေးတာလည်းတာရီလည်းမကင်နိုင်ဘူးသမီးတွေလည်းမကင်နိုင်ဘူးဆွေးရင်းမျိုးတွေလည်းမကင်နိုင်ဘူးကိုတိအောင်လို့မှကိုတိမှဟုတ်တယ်မလားမရှိတဲ့ဒုက္ခနဲ့မတည်တဲ့ဒုက္ခဘယ်ဒုက္ခကိုကိုကြောက်မရှိတာကကုညီပေးလို့ရတယ်မတည်တာကကုညီပေးလို့ရပါမလားဒါဆိုဦးဇင်းတို့ရဲ့ပရိသတ်ကြီးတာရှိနေဖို့တည်နေဖို့ဘယ်ဟာကိုနေ့တည်နေတိုင်းအားထားတာများတော့မုံမမမမလေးစားရှိနေဖို့ကြိုးစားတာများလားတည်နေဖို့ကြိုးစားတာများလားပြန်ရမယ်ဘယ်ပြန်ရမှာမသိတာတဲဦးပြန်ရမှာမှန်ရလားမသိလို့လားသိလို့ပြန်ရတာမသိရင်ပြန်ရတာပဲလीမှန်ရလားဒါကြောင့်ဓမ္မဘုန်းတော်ကောင်းဒီခင်ဗျာဝါလူတဲစုမကဘုရားစုတွေပွင့်သွားပြီပွင့်မသွားဘူးလားအဲ့ဒီဗဒကဝမှာလေဖရာလေးဖရာငါးစုက၄စုပွင့်သွားပြီဖရာတွေနဲ့လွဲမသွားဘူးလားတိလို့လားမတိလို့လားအဲ့ဒီလိုဖရာစုတွေနဲ့လွဲတာကတို့မှာပေါင်းတော်တွေနိဗ္ဗာန်ရနေတာလားခန္ဓာရနေတာလားတိလို့လားမတိလို့လားဒါကြောင့်မလို့ရှိဖို့အရေးကြီးတယ်လို့တိဖို့လည်းအရေးမကြီးဘူးလားဩတိအောင်လို့တို့မှာပေါင်းတော်ကနေလာပြီးတော့ပလင်မောကဆရာတော်ကိုလာပြီးတော့ဆန်းကြောင်ကလည်းလာပြီးတော့အားပေးကြတဲ့ချင်းမင်းကလည်းလာပြီးတော့အားပေးကြတဲ့အဲ့ဒီသဘုသတိရဲ့နေသိအာသိနကဆိုတော့မြို့တော်ပေါင်းတော်ကောင်းတွေအနေနဲ့ရက်ကလာပြီးတော့အားပေးကြတယ်တရားတွေလူနေတယ်ဗာရီလူနေတယ်အတိကိုလူတာဘာကိုလူတာတရားသိဖို့လားခန္ဓာသိဖို့လားတခြားတိဘူးလားတစ္ဆာတိဘူးလားတိလေးလေးချမ်းသာလေးတိလေးလေးမတိလေးလေးပူလေးလေးပဲမတိလေးလေးအပူကြိုက်လားအေးကြိုက်လားယထေရွာထဲမှာလေလူတွေဆူညာဆူညာဟိုနိုင်ငံလဲဆူညာဆူညာဒီအိမ်မှလဲဆူညာဆူညာတိလို့လားမတိလို့လားမတိလေးလေးဆူညာတန်နေချာလေးလေးလောဘဒေါသမီးတွေတောက်လေးတွေပဲဟုတ်ပြီလားဒါဆိုရင်တိအောင်လို့ပေါ်ဘာလို့ရမယ်တရားတွေနာရမယ်တရားတွေအတုရမယ်တရားတွေကြိုးစားရမယ်ကိုလို့ရင်ကိုမလို့ရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသားတော်လေးမရှိဘူးလားဘယ်လိုလဲတော့ဖယားကရာဟုလာမင်းအနာဂံဖြစ်စေယန္တာဖြစ်စေလို့ဖယားကဗဇက်ကပြောလို့ယန္တာဖြစ်တာလားရာဟုလာတရားကျင့်လို့ယန္တာဖြစ်တာလားတရားကျင့်လို့ယန္တာဖြစ်တာပဲတခြားအရာဝင်ကားလို့ရမယ်ကိုသိနေတဲ့အတိတရားတွေကိုသာသမီတွေကိုခွဲပေးလို့မရဘူးရပါမလားသာသနာ့ဘုန်းသူတို့ကောင်းတွေအဲ့ဒီဘုရားတန်ត្រာကြီးတဲ့မှာတဲ့ခရီးခန္ဓာကြီးရလာတော့ရှိဖို့လေလူလေတိဖို့လေလူလေမလူလာလားလူလာလားတဏှိယပြည့်ဒီနေ့တို့မှာဘုန်းသူတို့လေဒီခန္ဓာကြီးရလာဘဝမှာဥစဉ်တို့တွေကဒုက္ခမျိုးစုံနဲ့တွေ့ရမှာဒုက္ခမျိုးစုံနဲ့ကြုံရမှာလीဟုတ်တယ်မလားအဲ့ဒီဒုက္ခတွေနဲ့တွေ့တဲ့ကြုံတဲ့အခါမှာဘယ်သူ့ကိုအားကိုးမှာတော့အာဟုယကတော့ရှာနေကြတာမဟုတ်လားအာဟုယကိုရှာနေကြတယ်ဩမိဘကလည်းသားသမီးကိုအာဟုခြင်းရတယ်သားသမီးကလည်းမိဘကိုအာဟုခြင်းရတယ်တကယ်ချင်းဒီအာဟုရဲ့ဆွေတွေမျိုးလေးအာဟုခြင်းရတယ်တကယ်ရတော့တရားသဘောနဲ့ကြည်လိုက်ရင်တယောက်ကိုတယောက်အာဟုစေရဆိုတာပရိသတ်ကြီးရှိနိုင်မှာမလား
အကုသေတရားဘာဝင်ပြောတာအကုသေရမိမိမှာအကုထိုက်တဲ့တရားအကုရမယ့်အရာအကုရစရာအစ်စ်ဟောအကုစရာစစ်ဆိုဘာဝင်ပြောတာတော့လောကရန်တရားနဲ့တွေ့တဲ့အခါမှာတုံလုံးမှုမရှိတဲ့တရားဒီလိုမျိုးတော့မြတ်လောကရန်တရားနဲ့တွေ့တဲ့အခါမှာတုံလုံးမှုမရှိတဲ့တရားဒီအကုရအစ်စ်ပဲတွေ့ပြီလားတွေ့ပြီလားလို့ပဲမတွေ့တာပြလင်မမှာကျူစားသေးပါဘုရားဗောဟုတ်တယ်မလားပြန်ပြောအာကုစရာတွေ့ပြီလားကျူစားသေးပါဘုရားအဲ့ဒီလိုယောဂီဆိုတာသူ့အနေနဲ့အကြောင်းကျူးညီညွတ်အောင်ဖြည့်တတ်ရတယ်ဟုတ်တယ်မလားဟိုဘောဓနာဆောင်သွားပြီးတော့စားလို့တောက်လို့ကောင်းလားအဆင်ပြေလားစားလို့ကောင်းတယ်စားလို့ကောင်းတယ်အဲ့လိုမပြောနဲ့စားလို့ကောင်းတခြားလားတဏလားဘယ်လိုဖြစ်မှာတော့အကြောင်းကျူးညညွတ်ပါတယ်ဘယ်လိုဖြစ်မှာတော့ဒါယောဂီဆိုတာလည်းဖြည့်တတ်ရတယ်စကားဆိုတာလည်းပြောတတ်လေနားထောင်ကောင်းလေပဲဟုတ်တယ်မလားဒါဆိုသင်တို့ယောဂီပန်းတော်ကောင်းတို့တွေအာကိုစရာတွေ့ပြီလားအာတတ္တိကြီးနေပြီသဘင်နေဖြူနေပြီဦးဇင်းတို့ရဲ့မေတော်ကြီးတို့ခမည်းတော်ကြီးတို့စေတော်မျိုးတို့ပါစိတ်ထားတွေဖြူပြီလားပြောလီကြိုးစားသေးပါဗျာအဲ့ဒီလိုလုပ်ပါဟုတ်တယ်မလားဦးဇင်းတို့ရဲ့မေတော်ကြီးတို့ခမည်းတော်ကြီးတို့ဒီအသက်ရွယ်ကြီးရလာတော့မျက်စိတွေမုံနေပြီပါးတွေမုံနေပြီကိလေသာတွေမုံကြပြီလားကြိုးစားသေးပဲကိလေသာတွေမုံဘူးဟုတ်တယ်မလားဦးဇင်းတို့ရဲ့မေတော်ကြီးတို့ခမည်းတော်ကြီးတို့အသက်ရွယ်ကြီးရလာတော့ဇန်နေပြုနာတွေတိုင်းကားတွေကိုင်းပြီးတော့အသားရည်တွေယိုယွန့်ပြီးတော့အဲ့ဒီတော်ရည်ရလည်းတစ်ချောင်းယူတစ်ချောင်းယူကျိုးနေပြီတော်ရည်ကျိုးတော့မာနရည်ကျိုးပြီလားပြန်ပြောပါဦးသဘင်နေဖြူနေပြီစိတ်ထားရည်ဖြူပြီလားမျက်စိတွေပုံနေပြီကိလေသာတွေပုံဝင်ပြီလားတော်ရည်ကျိုးနေပြီမာနရည်ကျိုးပြီလားအသက်ရည်ကြီးနေပြီချေရတဲ့သူရှာသေးလားအဲ့ဒါကမပါဘူးလေကေဒါဆိုတော့မပေါ့တော့တရားနဲ့တရားတရားကိုတရားအာကိုလို့ရပါမလားတကယ်အာကိုစရာစေဆိုတာကလည်းတုံလုံးမှုမရှိတဲ့တရားမှန်ရလားဦးဇင်းတို့လောကဓာတ်တရားဆိုတာကဟောကောင်းတာလည်းမရှိဘူးလားဆိုးတာလည်းမရှိဘူးလားအကောင်းနဲ့အဆိုးဘယ်ဟာကြိုက်အကောင်းမေကြိုက်ပါဘောဟုတ်တယ်မလားဒါပေမဲ့တော့မဟုတ်ဘူးအကောင်းကိုလည်းမတွေ့နိုင်ဘူးလားအဆိုးကိုလည်းတွေ့နိုင်တယ်ဘုရုသင်တွေကအကောင်းကိုကြတော့ခံနိုင်တယ်ဗျခံနိုင်ရစွမ်းရှိတယ်မရှိဘူးလားအဆိုးတရားမှာတော့ခံနိုင်ရစွမ်းမရှိကြဘူးရှိရလားအဆိုးတရားတွေဘာတရားတွေအဲ့ဒီအဆိုးတရားနေတွေ့တဲ့အခါမှာတို့မှာပေါင်းတော်အကောင်းတို့တည်းရာအာကိုထိုက်တဲ့ပုဂ္ဂိုလ်အာကိုရမယ့်တရားတွေရှိဖို့လိုတယ်မလိုဘူးလားအဆိုးဆုံးတရားဘာတရားဘာတရားဖြစ်နိုင်လဲဟမ်လောကဓာတ်တရားမှာအဆိုးဆုံးတရားဘာတရားဖြစ်နိုင်တော့အိမ်ငါဟာကြီးနဲ့ခွဲရတဲ့တရားဟုတ်ပါဘူးဗျာအိမ်ငါဟာကြီးနဲ့တီမတော့ဘာဖြစ်တော့အပြည့်လို့ခွဲရတော့အေးအဲ့တရားတဲ့တရားအဆိုးဆုံးပဲနေမှန်ရဲ့လားအဲ့ဒါကြောင့်ချင်းမပေါက်တာပဲအတိတ်ကောက်တရားဒါဒီလိုမှပေါင်းတော်နေလောကရန်တရားကြီးတဲ့အဆိုးဆုံးတရားကတည်ခြင်းတရားတဲ့ဘာတရားတော့လူတိုင်းလူတိုင်းမှာပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတတ္တဝါတိုင်းတရားမှာဒီခန္ဓာကြီးရှိရတနည်းကြတော့မတည်ရမလားတည်ရမလားဒါဆိုရင်တို့မှာပေါင်းတော်ကောင်းတွေတနေ့ရတော့မရဏမင်းကလာပြီးတော့တကားကိုခောက်မှာပေါမခောက်ပါလားခောက်ပါလားမလိုက်သေးပါဘူးလို့ညင်းလို့ရရလားမရပါဘူးမရဘူးသူခေါ်တဲ့ချိန်လိုက်ရမှာပေါဒီထဲမှာမတည်တဲ့ပုဂ္ဂိုလ်ရှိရလားအမလီမောဘုရောလည်းဒီနေ့မတည်ပါလားတည်ပါလားဒါဆိုရင်ဒီနေ့ရမေတော်ကြီးခမယောကြီးရောခန္ဓာရှိရောဒီနေ့ရတော့တည်ရမှာပေါမတိယမလာတိယမလာ
อ๋อสีวาชานีเดบกุฎีเดียนานีจาเดบกุฎีสายดาวยินนี้ยินได้เนี่ยนี่ได้นี่ได้หัวอุ้ยนู้ดดูอ่ะตีบุสาวนี่ราเวบาดว่าสาวนี่ราดูตีบุสาวนี่ราดูอุ้ยนู้ยังไม่รู้ยี่เดียแต่ยังยาเลยดูไม่รู้ยี่ดูอ่ะเชียต่อยอุ้ยงาอุ้ยงาหน้ากาลายยังไม่รู้ยี่ดูกามูเชียเป็นโลเมลีอุ้ยมาโลเซียเดียสีดีด่า นั่นไม่ใช่ละอาจารย์มาดูดูมาบังดูดูกองดูเดือดวีเดนี่มีนี่อาบลาวจีทัวร์ลานี่มีนี่อาทัวร์ลาอีเนี่ยมาเว้นเนี่ยนี่สุราชีเอล่าลามีนี่อาทัวร์ลาอีมาเกวเรล่าสุราชีเอล่าเจดายาเรียบลาวจีลาลาเดมจุยเดเจสุราชีเอล่าอ๋อสังยี่เรียเลบลาวจีลาลาเดมจุยเดเจสุราชีเอล่าอ๋อสังยี่เรียเลบลาวจีลาลาเดมจุยเดเจสุราชีเอล่า ตอนนี้อะไรบ้างนี่ล่ะนี่วันนี้เปลี่ยนนี่เปลี่ยนนี่เด็กมันวันเด็กเป็นสุราชีเอล่าชีเดล่าสิบ้ามาดีเรื่องตัวเราเลยชีเอล่าชีบาร์เลยยิ่งอะไรอุ้ยชิงนี่ประเดี๋ยวมันสั่นเลยพี่อาตัวเราไม่ใช่อารมณ์อะไรนี่ตีจ้าอย่ามาเบ้ ไอ้ดิลูอสูรตรงเดียดตีจีเนตุยเดกามาจีนไซน์ไนเนตียาชิบุลูเร่ไปลูราลาลูราลาไอ้ดิลูเดียเนจีนไซน์ไนเนอาคูเซียอาเซพเชตตัวบีตุยบีลาเจ้าซาเซบาเบียตุยบีลาถ้าเจ้าหนุ่มมาบังตัวกองดูตุยเร่มีมีกูกูไอ้ดิลูเดียดีเนตีจีเนียดีเนยินไซน์ไนเอาอาคูมันถ้าจับบุลูเร่ไม่เอ้ยล่ะ ดูกูอาคูมาโร่สิรมิรมิยาดูอาคูมาโร่โอ้ที่อยู่ยาวดาโร่ที่ใช้ที่สุดอะไรเปลี่ยวอีกป่ะฮัลโหลมึงล่ะฮัลโหลงาไม่ไม่จุยดาสุยกว่างาตีดีเวสายาสายาฮัลโหลงาเปลี่ยวอะไรวะดูบ่ไปล่ะ มีตัวสุ่ยลีมีใจดาจุดเดิมมีตัวงาบาลูกเตียมาดูมีตัวสุ่ยลีกองเงินบอกว่าจุ่ยเจียบเอยูบีอายูบีอาปีนี้ต้องมาดีอายุลิซี่เมกุยากุยาลูโอรุงาโอรุงาฮัลโหลมาละโอ้คุยอะไรดูมาบังตัวกองดูดีอามกูรอบบ่อากูชาวมาละไปดูอากูมาละกูกู อากูจะทำมาบ่ฮู้บีล่ะฮู้เราทำมาบ่ตัวกองดูดูไม่ใช่มีสิเอาบ้างก็อับยมีสิเอาก็อับยมมาขามูแต่ผู้ที่จู่จู่เนี่ยโอนี่อะไรนี่สินี่ไรนี่ไรงานเลยทุ่มมาบ่ตัวนี่เย็บบ้างลาบ้างนี่อะไรมีอะไรบ้างบีมีอะไรบุลามีอะไรบีอากูมาเกะท่าอะไรเกะท่าดูดูเกะอากูเสียสิฮู้ยล่ะดูเกะอากูอัตตาเสียสิฮู้ยล่ะ เออฮู้รู้งาเบี้ยวเด็ดกายดีเบี้ยวเด็ดสกาฮู้รู้งาเด็กไม่ดีเบี้ยวเด็ดสกากะบอกกูเสียด้วยไอ้สกากะล็อกกูสกาเบ้เด็ดล็อกกูเล่าจ้าบาลูด่าด้วยเด็กไอ้อาทายาเมสกาฮู้ยล่ะคิดสกาเนี่ยเบี้ยวไปเลยอะไรไม่รู้จะคุยหู้รู้งาจริงใจขยันอะไรเบ้บาลูข้าเราชิลีอุดินุยเมรุยรู้คุยรู้ อุตยอยนี่ยาลาเรศานิบิวนารีนัยการีกันได้ยูยิลูโอเมลาบีโมบุลาบาลูอุราโรคานาชิโรบาลูอุราโรคานาชิโรโมบุลาอันนี้มะอูอ๋อกูชินาวาเรปกัวกูลูบีไหนนะมะลูบีไหนดูดิอากูเดียสิฮอยล่ะกูอูบีโรบีบีล่ะเดียโอมาบาลูยามาโร มันยังมาละเดียมาละแต่นี่กูเห็นตีนี่ตุ๊ดกากูมีเลี้ยงกับตีบูมันเทมานี่นี่กูได้เจียมยาลายพี่ตีนี่ว่าจะเจียมตัวบาลีเมตามีอาบูยาบ้าละนี่กูว่ามยาลายเนาะจริงตีนี่ว่านี่ลาบีบีอะมันนี่ลาละนี่ลาละแต่เดี๋ยวมาบังตัวกองดูเดี๋ยวหัวงาชิลาบาลีสูเรดกายีริกมาอีริกาเลเบสิรามิโรบังตัวกองดูเรียอาตาเสียอากูเสียริฮอยเอล่าแต่กายนี่ยาแต่นามาอากูเสียเสียอาตาเสียมันชีบามูริกมาดียาแต่นามาเดอากูเสียอาตาเสียมันชีบามูตียากูตียาอาตาอากูลุไม่ยาวูไม
Yang itu mah bantu orang tu, aku mampu lude, bapa mampu lo. Aduh, aku malu. Hah? Go, aku ramai sih, si ramu ramu bantu orang tu dia. Kau di beli, go, aku tayar, pegu pilih sura, go, janji. Lawli. Lawli, alu jual lagi dok, si dah bawa menyibu lah. Cuba ni dah, hobi lah. Ada, kau di beli, go, aku ramai sih, ni kau yang nak lundar ya ma. Terogong dia di belau kini bi, tanah di belau sih de, dila di belau sih de, tamara dia di belau sih de, wibat tanah dia di belau sih de, hari no dia ramai kini no kuti bini kuku aku zia, mana lah? Hari no kuyen lelung dah ramah, terogong dia di mana sihu, terogong dia di mana sihu, suin suiram juro bandrone kuti bini kuku aku lu ya bila, mana dibu, hobila. Dasuin hari tersebut ini bagaimana dia warrior dia terkaniyo searom yuzuniyo naya de, balu nara lo, kowe cang kuti bu, jadi bau, mana lah, baru cang baru tibu, nama cide searo dia di balau pe nana, balau di polisi di lain nana, kowe cang makku mati ye no, dia jangan nama malah. Apa itu bau biola mohon, siapa bau biola ba? Mayalah. Ini orang orang ini tahu sendiri bagaimana dia dia wari amnyomnyo cinga beri. Jadi orang mati dia wari cembal. Hari tiari naya itu kokoku biobi mube. Aduh kok biobi mube? Kau yang dana mah basi dia masih, kau yang dana mah kudu dia balas dia masih musuh. Kau cangku mati naya mula. Tumiau nyai nyalu mah kokoku nyalu ya ya lah. Tumiau lain lu ya mah kokoku lain lu ya bang lah. กูเวจ้องกูตีบุลูเร่ไม่รู้บุล่ะกูเวจ้องกูตีจริงยินนี่สิ่งนี้ได้มันจีโอปาจีมันจีอะมามันจีบุล่ะโลกะมันเย่เตียมันเย่ยอดีบ่าวโลกะมันเย่เตียมันฮอบิล่ะโลกะมันไม่จีบุล่ะ Alu cia lah. Meli balu gua macam ni deh. Jangan jual siapa meli. Hello mula. Kita macam ni deh. Pemong apa macam ni deh. Lili miba ubeh. Macam ni ni ajang apa nak ceci lo? Hah? Ajang apa nak ceci lo? Lu mira. Nace. Ajang jual apa? Meli mogo lo. Macam ni lo. Macam ni lo biol ni ada. Nampak tak? Lajin lo macam ni deh. Alu macam ni, malah jenis luar macam ni, hobilah. Anak ni gara, kanaku ma, anje ciri, wacan ni, anje ciri, bena si betul lah, macam ni, mesti nak mula. Nama ni gara, lajin lu macam ni, nama ni gara, anje ciri kencing lu macam ni, macam ni lah, macam ni lah, ciri. Alu macam tu, alu lu ni. Tiap mangu cilai tiap kama, tu mama drogon ni ya tanama, kuduri belau sih ya, kuduri belau musibu, agudori belau miani ya, agudori belau neni ya zura, kowe cang kuci kumati nai mula. Kalau niari nabi, kalau niari atau biro, kowe cang leh kowe jubi yang, kowe siang, kowe tiang, luta boro, luri ya, melurana, melurana. Tiari lah nabi lo, bebe naga na thamio, nyabe naga jauh tua deh soi na, aiti adi cap jauh be, jauh jadi apa ni mabe? Maya lah, dah dulu mah bantu lo, gunu deh, agu dia, ata dia, asyia mesuhi, mimi dene agu dia, ata dia, cipila sura, manciba, hobi lah, tiang manguji, bah manguji. Nih ni ni dah, loga mana, tiama, bermana cira miaro? Cija, cilu le, mawanai, hobi lah. Ayo tiama mule, cibia mabia. Tiama cima, kena cuci aman di mabo. Kena si gunyane, di mab, bermana cia me? Tiama cia me, bermana cia malo? Ini adalah mabandro gaul itu dari ini.
Loga ini mana mana, aku dia, ata dia, mimiku aku melu, miao hula dia, yole. Ada yang ada no nado koi nado berodia, ada na itu tani na nada leba ni do leba, ada yang ada no nato mimi dalih aku dia, beru dalih aku dia. Koi nado berodia, mimi marwa aku dia, mahu pa, mimi marwa aku dia, hoye la. Beru aku me, mimi gogo gogo go aku me. Hola mula, tu lewa aku dia si hoyela, oba aku aku lu ya uno, lewa be aku lu ya ya me, tanda ma aku lu ya ya la, ni aku, dah tu yang muda no beri dah ni, gogo go aku me, ru aku me, gogo go aku me, ada me, kau di beli gogo go aku tak dia bagu cipi la sura, yang cia me, mana la, aku tak dia bagu cima aku ya ma bo. Aku tak dia, bagu aje cema bersih, kau tipi ni kau aku lu jawab mula. Dah tu dulu berita juga, kau tipi ni aku tak dia bagu siang, aku tak dia aje cini siang, jodoh ya mula jodoh mula. Kau ini naro berodia, kau ini naro berodia, ada naik tu dan di na, nara leba ni do leba, ada naik tu dan di na, ada naik mimi gogo tu kongsa. Dandi na sumaya me, ru sumaya ma. Mimi gogo, sumaya ma, mana la? Udah lagu, tiari hola gi, tiari di ni bi, di bi ni je ni la, gogo biu biu ni la, mana la? Ada gogo suma ni la beri, ma sumaya ma la suma ma la. Tumiyarana biyoni me gugu guma ma summa ye no Beda marika be pshipshi, beda yamja be pshipshi Ay gugu di mida kai pshipma be Abya maro Mida kai ya belu ro Tumiyarana nyayne Gugu guro Manye umshe dwa me Hobi la Udhano pranita jini ka Teyana mari kundi mine gugu aku chine so yin Gugu gu summa Palo ya me Semua malah, semua malah. Ada gogo gogo semua ramai. Bahu adika semua yang malah. Sayiti nani adi lokor. Mimi seku semua ba. Bahu semua. Semua malah, semua malah. Cikin nale, isai. Mauji nale, tuaji nale, eci nale, cudaji nale. Isai be, seku semua yang malah. Eh, segitu senang aja lah. Rumah bodoh, kau segitu kupiah miro, kekaji. Jangan macam ni mana, orang tu loka aji dia mah, luriya, kau ni luriya, macam kau ni luriya, ni amia. Amia la la, amia la la. Eh, lo mimi segala ni se ni dah mah, piang jinai. Kau na lochina ni, macam kau na lochina, beya lochina amia lo. Macam kau na lochina amia la be. Papa demi demi ni menoli. Makau na be mabjor na, makau na be lochin na, makau na be chane. Hobi la. Tadu iku seiku sumaya me. Koko ko aku rombe soi, beru ko sumaya me. Ko seiku sumaya me. Sumaya mula, sumaya mula. Diluwa chanda re, diluwa sinye re. Diluwa neja re, diluwa mien re. Tumya ga kwecha pida ga, mimi sika ga. Maya la. Berdua kerja pula. Berdua mah berdua mah lupa lu, maya wahu, kuwa kulo lagi dah. Maya la, ya malu. Loga ini mah luri ga, kosai ku naik, kuku semua naik, apa kudi takhin lu niara, belu niara. Kosai ku mah mana mu, kosai ku mah masuma naik mu, apa kudi cun lu niara be. Takhin lu ni jina la, cun lu ni jina la, takhin lu ni jina la, maya, takhin yo hi. Apiyo baabe. Dabu koye la. Hey ro, takhin lu pshiyo, adu go souma ya me. Ko say go souma ya me. Souma mala, souma mala. Souma abya, sika. Tati lo lai taane, makau na be apiyo, makau na be lo shi, makau na be chani da. Hola mula, semua naik mata kelu pun mabo.
မဆုံးမနိုင်ရင်သခင်လိုဖြစ်ပါမလားကျွန်တော်လိုဖြစ်မှာဘာလို့ဖြစ်မှာလောကအယုံကမကုံတရားတွေကကျွန်ဖြစ်အောင်အပင်းနေတာများတယ်မိစေပေါင်းတဲ့နေရာလဲကျွန်ဖြစ်အောင်အပင်းနေတာများတယ်လောကိုင်းတွေမှာတောင်းလိုက်စားလိုက်ပြောလိုက်ပါလိုက်မော်လိုက်ကြောလိုက်နေဘဝမှာအကုသိုလ်တွေမှာကိလေသာတွေမှာနှုတ်နေနေတာမရှိဘူးလားစိတ်ရဲ့ကျွန်ဖြစ်နေတာတွေမရှိဘူးလားဆုံးမနိုင်လို့လားမဆုံးမနိုင်လို့လားယခုလိုညည်းမြတ်တဲ့လူပါကြီးရောက်နေပြီတကယ်သူတော်ကောင်းတရားတွေနဲ့သူတော်ကောင်းတွေနဲ့တွေ့နေပြီသူတော်ကောင်းတရားတွေကိုနာကြားခွင့်ရနေပြီအချိန်ကောင်းအခါကောင်းပဲမဲလားဒီလိုအချိန်ကောင်းအခါကောင်းအခွင့်ကောင်းကိုမှဦးဇင်းတို့ရဲ့ပရိသတ်ကြီးကဒီလိုအချိန်ကောင်းလေးဘဝကောင်းလေးရနေတာတို့တန်ဖို့ရှိအောင်မလုပ်နိုင်ရင်တန်ဖို့ရှိနိုင်တဲ့ဘဝဆိုတာရပါမလားအကောင်းဆုံးအချိန်ကိုရောက်နေတယ်။ဟုတ်တယ်မလား။အကောင်းဆုံးဘဝကိုရနေတယ်။လူဘဝအကောင်းဆုံးပဲ။ဘယ်ဘဝအကောင်းဆုံး?လူဘဝအကောင်းဆုံးပါဗျာ။လူဘဝအကောင်းဆုံးပါဗျာ။အင်တာနက်လိုင်းကောင်းလို့လား။အဖြစ်လို့အကောင်းဆုံးလို့ပြောတာလား။ကိုယ်စိုက်တာလောက်ပိုင်ခွင့်ရှိလို့ပဲ။ဟုတ်ရဲ့လား။လူဘဝဆိုတာဘာလဲတော့ကိုယ်စိုက်တာလောက်ပိုင်ခွင့်ရှိတယ်။ကောင်းတာလည်းလောက်ပိုင်ခွင့်မရှိဘူးလား။မကောင်းတာလေရှိတယ်ဒါမှမဟုတ်လူဘွားကကြိုးစားပြီးတော့ချင်းလိုက်မယ်ဆိုရင်ဖျားလဲဖြစ်နိုင်တယ်ဖြစ်နိုင်ဘူးလားစကြဝဠာမင်းလည်းမဖြစ်နိုင်ဘူးလားတရားမင်းလည်းမဖြစ်နိုင်ဘူးလားမိုက်မယ်ဆိုရင်လည်းပဲဒီဝတ်တက်တဲ့မိုက်အောင်ဦးဇင်းတို့တတိဟာတို့မောင်တော်ကောင်းနေအဝိသိဂျိုးကောင်လည်းမိုက်လို့မရဘူးလားအေးတရားမတို့မဟုတ်ဘူးအကောင်းဆုံးပုံကလူပုံကိုကြိုက်တာလောက်ပိုင်ခွင့်ရှိတယ်သဘောပေါက်ရဲ့လားအဲ့တော့ဘုရားနတ်ပြည်မှာပွင့်တာလားငရဲပြည်မှာပွင့်တာလားလူပြည်မှာပွင့်တာလားသုံးတဲ့ဘုံမှာဘုရားဘယ်ဘုံမှာပွင့်လူဘုံသာပွင့်တာပဲအဲ့လိုရှိရင်လားအဲ့လိုအကောင်းဆုံးပုံကလူဘုံမဖြစ်လို့နတ်ပြည်မှာပွင့်တာနတ်ပြည်ကချမ်းသာတတ်တယ်ပဲရှိတာနဗျာပါတော့ချမ်းသာတတ်တတ်ပဲရှိတာဟုတ်တယ်မလားအပင်ငယ်ကြတော့လဲစင်ရဲတတ်တတ်ပဲရှိတာဦးဇင်းတို့လူပုံကတော့ချမ်းသာနဲ့စင်ရဲဒွန်းတွက်မနေဘူးလားရမလို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလူပြည်မှာပဲပွင့်နေတယ်မလို့အကောင်းဆုံးဘုံကလူပုံအကောင်းဆုံးဘုံကလူပုံပဲနောက်အကောင်းဆုံးပန်းကလောကမှာလောကပန်းကိုပြောတာလောကအကောင်းဆုံးပန်းကဘာပန်းဖြစ်နိုင်လဲဘောလောကလောကမေတော်ကြီးတို့ပန်နေတဲ့ပန်းကိုပြောတာပန်းမပန်တဲ့ဘုန်းကြီးကပန်းပန်တဲ့လူတွေကိုမေးနေတာမြက်လေးပန်းဟုတ်ပြီလားအကောင်းဆုံးတစ်ပင်အရှာဆုံးတစ်ပင်တန်ဖိုးရှိတဲ့တစ်ပင်ဘာတစ်ပင်ဖြစ်နိုင်လဲဟမ်ကျွန်းပင်လားဩကျွန်းတည်ပါများတော့ကျွန်းဖြည်တာပေါ့ဗျာစံတကူပင်ဘာပင်တော့ဟုတ်လားအကောင်းဆုံးတစ်ပင်ကစံတကူပင်အကောင်းဆုံးပန်းကမြက်လေးပန်းဟုတ်ပြီလားဗျာအဲ့ဒါသူတို့မှပေါင်းတော်ကောင်းတို့တည်းဘဝကိုအားကိုးနိုင်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကိုယ်ကိုယ်ကိုအစိုးရမမလားဆုံးမမလားကိုယ်ကိုယ်သာတခြားလားစိတ်လားအေးအကောင်းဆုံးပေါ့အကောင်းဆုံးစိတ်လေးကိုဆုံးမကြရမှာရှင်းပြီလားဗျာကဲလိုက်ဆိုပယ်လေးပါစိတ်ကြောက်တော်သည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကလုထာစင်ရဲ့ပွားမည်စေကိုထေအင်းငိမ့်နေပါပြီပယ်လီပါစိတ်ကြောက်တော်သည်နိဗ္ဗာန်ရောက်မှုစိတ်ကပြည့်သည်စေကိုလောထာစင်ရဲ့ပွားမည်စေကိုထေအင်းငိမ့်နေပါပြီဟောတော်ဝါရီအပေမတော်ရဘူးလားဘာကြောင့်စိတ်ကြောင့်မတော်ရဘူးလားကြမ်းလို့အပယ်လေးပါစိတ်ကြောက်သွားတတ္တဝရိနိဗ္ဗာန်မရောက်ရဘူးလားဘာကြောက်ရောစိတ်ကြောက်ရောက်တာပဲမှန်ရဲ့လားဟောတတ္တဝရိစိတ်ကိုလွတ်ထားရင်ချမ်းသာမလားဆင်းရဲမလားလွတ်ထားရင်ဆင်းရဲမယ်လွတ်ထားရင်ဟောစိတ်ကိုထိရင်ချမ်းသာမယ်စိတ်ကိုထိရင်လွတ်ထားမလားထိမလားလွတ်တဲ့ချိန်နဲ့ထိတဲ့ချိန်ဘယ်ချင်းကများအေးဆင်းရဲကြဟုတ်ပြီလားလူတွေကြည့်လိုက်တာဘယ်သူပဲကြည့်လိုက်
Lâu tì gà xô, xì tì gà bò, tò gà tì lè nì mìu, mìu là. Sà sà yì gà tì chè chè, hùi mà lè tì chè chè, tì mà lè tì chè chè. Bạp chì lù. Sì bò lù, sì gù mà thấy nàng lù. Hò nè mù là. Sì bò lù lì, tà tà mì lì, bù lòng lì lì, chì quà lì, mò nà mà chì nì, yàm chì lì lì bè. Sì gù mà thấy lù. Bà gù mà thấy lù. มะไถ่ยะมะละไถ่ยะมะละลุไถ่ยะมะละไถ่ยะมะละลุไถ่ยะมะละซุ้มมายะมะละซุ้มมายะเมอะลุตะโบบ่อยล่ะเอ้าอุเซนลุฐานะปิ่ดดิบาปิ่ดล่ะฐานะปิ่ดเนี่ยสรว่าโกยเยปิสิองค์สาริโกสุ่เจไล่ดาปีกันไล่ดาดิโลไม่ชิ่วล่ะสุ่เจเลยปีกันนี่เอ้อสุ่เจเนี่ยปีกันเนี่ยสรดิปิสิเนี่ยปอมาดิปิสิเนี่ยบ่อุเซนลุบ่ได้แต่จี ตัวละเนี่ยน้ำย้อมเนี่ยรู้สึกดิไม่ชิ่วล่ะน้ำย้อมรู้สึกดิไม่ชิ่วล่ะไอ้ตาเมสริยะเข้าใจมั้ยล่ะน้ำย้อมเนี่ยวินตูเลยบาเลยโดซาลุย้อมมั้ยตัวเองไอ้ตาเมสริยะดิสึกดิไม่ชิ่วล่ะดิติยาย้อมเนี่ยดาสิตะสึกดิบ่เปียไม่ล่ะเอ้อไอ้ตาเมสริยะดิสึกดิมาไม่ซ้อมมานายธรรมปุสาหลุนายมามั้ยล่ะ มันรู้นายเป็นหมอกูรอปะละปะละละมาบ่ตัวบ่บ่เห็นล่ะถ้าสมมุติโดฐานะปิゅနိုင်နေปีกันနိုင်နေซုံเจနိုင်နေဆိုတာซွေတော်မျိုးတော့ပေါင်းသူတော်ပေါင်းလူတွေအိတ်တာမစ္စရိယဆိုတဲ့အမိမိစိတ်ကိုစုံမနိုင်လို့ဒါနာဆိုတဲ့အလူပွဲကြီးယောက်သွားတာမှန်ရဲ့လားဒါနာတွေပြုတ်ပြစ်သွားတာပေါ့အိတ်တာမစ္စရိယစိတ်ကိုနိုင်လို့ဘာစိတ်ကိုနိုင်လို့ ไม่ล่ะไอ้ไส้กูมันไหนหลุนไหนมามะล่ะหลุบ่อีผิดบ่มะล่ะปีกันไหนมามะล่ะสุ่เจไหนมามะล่ะกูไส้กูซ้อมมาไหนโหลอะหล่อชื่อยังล่ะแล้วก็ตีละบาเด้อตีละลงจုံหมู่บาลงจုံหมู่ตีละสรว่ากูจินเตียบ่กูจิตตีละกูจิตตีละเนี่ยผิดสงจินเนี่ยสุ่ยิงโลกปาละเตียชื่อยามาบ่ บาเดียชื่อมาแล้วก็มาละเตียสรอีอุตตบะบาเดรุเสียยะเมเจ้าอย่างย่อจีบ่าวบาเดียชื่อมาเลยบ่กล้ามุลงมาเสียบาดีเจ้ามาแล้วบ่กล้ามุลงมาเจ้าไม่เห็นล่ะคิดกะกุตุลงยะเมสรเสียตะลุเจ้าตะลุผิดนี่ล่ะเอาล่ะมะล่ะ เจ้าก็ไม่อยากทําไมอยู่ตัวเราไม่ตัวตนเราเสร็จแล้วรู้ผิดนี่ล่ะไม่ก้าวเนี่ยเนี่ยตั้วย่าတော့มั้ยสู้ยินเนี่ยอภอก็นักขึ้นไม่ย่อหยาบูไม่ก้าวเนี่ยเนี่ยตั้วတော့มั้ยลุกတော့มั้ยไก่တော့มั้ยสู้เฮ้อล่ะมะล่ะลาเกตั้วมั้ยลาไม่ตังเงินจะฉะมั้ยจุลงมั้ยตัวบ่อยล่ะอย่ามะรู้ก้าวน่ะลุกย่าเมสู้ยินไม่เสร็จบาเนี่ยไม่จอกบาเนี่ยเฮ้อล่ะมะล่ะไม่ก้าวมุลุกย่าเมสู้ยินเสร็จเลย เจ้าเลยไม่ก้าวหน้าเจ้าเมื่อสุดเชลเลยเจ้าเลยไม่ก้าวหน้าเจ้าเมื่อสุดเชลเลยเจ้าเลยเจ้าอย่างนี้โอ้รุ่งอะไรก็ไม่ติดเอาเปลี่ยวเปล่าเอาไหมไอ้ที่ก็ไม่ติดเอาก็ตัวอ่ะยาวจ้าไหนเนี่ยอาไหนน่ะเราจ้าไหนเนี่ยเอามายาวจ้าไหนเนาะตัวอ่ะเดี๋ยวนี้ไอ้ยัวมาตัวเตียวเวจิบะจิบะเนาะจ้าเราเสียเราตะบ้าก็ฮอดตัวเลย ယောက်ျားကိုယူတည်တဲ့ပုဂ္ဂိုလ်ရောက်ကြကိုရှိခိုးတဲ့ပုဂ္ဂိုလ်ကိုယ်ရဲ့ကျေးဇူးရင်ယောက်ျားကိုလေးလေးစားစားအားထားတဲ့ပုဂ္ဂိုလ်အသက်ရှင်တဲ့ကျမ်းပါတယ်စီဝါလက်လာပါတယ်တွေ့ကောင်းကျိုးဖြာဖြာတွေတွေ့တတ်တယ်လို့ဓမ္မဂတိကမဟုတ်ဘူးလားဟုတ်တယ်အဲ့တော့ဓမ္မကြီးကဓမ္မကြီးကစဉ်းစားတယ်အော်ယောက်ျားကိုယူတည်တဲ့ရှိခိုးတဲ့ဆိုရင်ကျမ်းပါတယ်ချမ်းသာတဲ့ကောင
ตะเถนก้องลงสิดาบ่ไอ้ดอหลุบอกนี่ดาโหอะมันก็ชิโคจินดา
ตู้ชิตู้ชิโคราเลยตัวไอ้นี่เนาะอมโยตาไม่ติดหรอกตัวชิโคจินน่ะตู้ชิมาชิโคไล่เลยไม่เอาล่ะเอากาวน่ะลงมาเสียตาจ้องนี่แหละตะบ่บอกจักน่ะบ้าอันนี้ไอ้เดียวนี่โอ้ทุซันเนี่ยตะเนี่ยมาเลยคู่หลูดีสกาดิดีหลูมูยาเลยไม่ชิวแกงาติญะมาတော့ไอ้เลยป่าวเลยสุบิ๊ดซาวนี้ฉุบิ๊ดไอ้ฉินน่ะหาซาวนี่ล่ะอารมณ์นี่อ่ะတော့ อะไรเนี่ยก็มาอีอะไรดีรู้แต่ว่าลิ้วกายมีรออ๋ออุจจาหม่อมมินีตาเยหม่อมมินีบ่ตาเยพอมาบวชตันไรเนี่ยมากายกังวสิกะมโนกันนี่เป็นมาบักกิติชิตออะเป็ดดิเปี่ยวบาลุตะจิงอุจจาเรไอ้หลอทุซันนี่ล่ะบ่ว่าส่องลีเนี่ยช้องจิเนี่ยอะอะแล้วเนี่ยดุริยะจิงยောက်တော့เลยอ๋อหม่อมมินีตาบ่มากายกังวสิกะเนี่ยเป็นมาบักกิติชิตอคุณคุณโลบานะจิ ไอ้หลอดีอมูยาดิมันเมียนมูเดอมูยาดิผิดนี่รอชิโคเนี่ยซอโหเนี่ยก็บ่กว่าตัวมณีไหนเนาะกูบ่เข้าใจบ่ล่ะถ่าพี่รอสีไล่ตาบ่ลุไล่ตาเด้อถ่าพี่รอเลยกะมัยอ่ะชักกูชักกันเนี่ยถ่าพี่รอตรุย้ายดอดาบ่เปียเปล่าจินตนาการเนาะก้าวน่ะลงมามาเสียเนี่ยเจ้าเนี่ยย่อจีบ่าวมาเสียเนี่ยมาเจ้าเนี่ยมาก้าวน่ะลงมาซอยิเสียเนี่ยเสีย เจ้าเนี่ยเจ้าถ้าสุยฮีดูรบะเตียมาไม่ใช่ตีละเนี่ยปิดตัวมาล่ะตีละลงจมุโหลเด้ไม่เห็นล่ะบาลงจมุโหลโหลเด้กูจึงตีละนี่ลงจมุโหลไม่รู้ล่ะโหลเด้ฮีดูรบะเตียกูซ้อมมาไหนมาตีละเนี่ยปิดตัวมาเว้ยใช่มั้ยล่ะแล้วก็วิปัตตนาบาเลยเนาะวิปัตตนามาวนาวิปัตตนาเตียรี่กูแลจุษาไหนมุซ้อมมาไหนมุโหลเด้ไม่รู้ล่ะ ไอ้เราวิบัตินาเนี่ยสุดาก็ใส่กูก็ส่งมาละก็ใส่กูกูเปลี่ยนจีรออเกคัตตาอาจารย์ละวิบัตินาล่ะก็ใส่ยะตัวก็ผิดพี่รอผิดพี่รอชื่อใส่ก็ผิดเพี้ยนชื่อใส่ก็ผิดเพี้ยนไอ้หลูชื่อใส่ก็ผิดเพี้ยนกูนอกใส่ก็มัดเนี่ยติดอ๋อจุษาไหนอ่ะมาบ่จุษาเนี่ยมันจุษามาล่ะไอ้นี่หลูมาอุตินโนยอกีบังตรองกองโนตะฤยาก็ใส่กูอะจองกูใส่ยะกูตะบ่อก็ใส่ตะบ่อกูไม่ติดเนาะ จุ่นหลุผิดมาเว้ยแม่นล่ะเตียนาเดตระตุญญะใส่จ้องติว่าโกใส่โกติบ่ล่ะติบ่มะรู้หูล่ะหลุเด้อะหลุชี้เห็นล่ะเปียถ้าสิรู้มาบังตรอกองโนตะรีเด้อะนี่ใส่โกฉุ่งไล่มั้ยเฉ่ไล่มั้ยสรุษิยเองเนี่ยฮ้อโกใส่โกเปลี่ยนพี่รออเก้กะเด้อเก้กะละเด้อะนี่ใส่ดีเด้อเจ่เฉ่ไล่มั้ยสรุษิยอุตตรโยคีปองตรอกองโนตะรีฉาลาขณะ 5 บาล่ะ อชุกันเตียรี่บ่บาเตียรี่โตอชุกันเตียรี่อภิธรรมบอกว่าบาเตียรี่โตรูปขันธ์ตาเวทนะขันธ์ตาติญญะขันธ์ตาติงขาระขันธ์ตาวิญญาณะขันธ์ตาดาดิบ่ชุกล่ะเปียเอ้อดีตะบอเตียรี่โอ้ใส่โลเปียวเองเลยยกบาเลยยกโลเปียวเองเลยใส่บาเลยดิโลบ่ชุกล่ะยกเนี่ยนันเนี่ยก็ตาสาตาอัตตุรูปะเว้ยเปิ้ลโลยะบ่มะล่ะ ไม่เอาอุตตโนตฤกะนิพพานโหลจริงเนี่ยสมมุติสิที่ยกเนี่ยอาจารย์ก็ติณียามาเว้ยยกเนี่ยตะบอกก็ติณียามาก็ใส่ก็ติณียามาเว้ยตะชาเตียละอชุกันเตียละขันธ์บรรณมาโรอภิธรรมบอกแล้วบาดิโรรูปขันธ์เวทนะขันธ์ติญญะขันธ์ติงขาระขันธ์วิญญาณะขันธ์ขันธ์5บ่ไม่ชุล่ะถ้าซื่ออะไรก็อศีเตียบาเตีย อศีเนี่ยอติไก่อ่ะอศีเนี่ยอติไอ้တော့အဲ့ဒီအရှိကိုသိကျင်နေဆိုရင်အဲ့ဒီကဏ္ဍ၅ပါးကိုသိကျင်နေဆိုရင်ဉာဏ်နဲ့ကြည့်ရမှာဟာနဲ့ကြည့်ရမှာတော့ဉာဏ်နဲ့ကြည့်မယ်ဆိုဥဒ္ဓေနုဘုမ္မာပါဒတိမြတ်စွာဘုရားရှင်ဟောခဲ့တာကတော့လောကရမတ်ခင် 10 ပါးရှိပါလေသမာဝါယမသမာဓိမဂ်ကေမနဘာတော်သမာဓိမဂ်ကေငါသုံးပါပညာမဂ်ကေမနဘာတော်ပါးရှိပါလေသမာဓိတိသမာသင်္ကပ္ပအလိုရှိရလားအဲ့ဒီတော့ဥစဉ်တို့အဲ့ဒီ၅ပါးကဖြစ်ပြမြင်တာဘာမြင်တာလဲဖြစ်ပြမြင်တာတရားရိပ်တာသွားတယ်တရားဝဲသွားတယ်တရားရိပ်တာသွားတယ်တရားဝဲသွားတယ်တရားအားထုတ်တယ်ကိုကိုကိုပြန်ပြီး ဟရိယိတ်ခာတုတ်တိမပါရင်ဖြစ်ပြမြင်မှာမလားမရနိုင်ဘူးเนาะ
เตียดีดีแล้วไม่ยาได้กูกูดีแล้วอย่าเน่เมฮะดิตรอกองเตียดีตะนี้อะเพอะดิตระตรีหิอุตตปะตระตรอกองเตียดีฮะดิตรีวิริยะปัญญาเตียดีบ่รู้ล่ะเมียนๆป่ายเมียนๆย่ามาเอาล่ะมะล่ะเนเน่ป่ายเนเน่ไปย่าดาเวถ้าซื้อรู้ปริตติจีเตียกูให้ตั๋วได้ไฉ่ดาตั๋วได้กูกูกูเปลี่ยนไปหอบมั้ยล่ะตั๋วดาเนี่ยย่าดาบ่จู้ซ้ํามาย่าดา ဟုတ်ပြီလားအဲဦးဇင်းတို့ကြည့်လေဖြစ်ပြမြင်မှုဆိုလို့ရှိရင်လောကီမဂ်ကဘယ်နှပါးသမာဓိကဘယ်နှပါးပညာကဘယ်နှပါးပေါင်းလိုက်တော့သမာဓိမဂ်က3ပါးကဝိရိယရယ်တတိယရယ်သမာဓိရယ်ပြောကြည့်ပါဦးသမာဓိရယ်တတိယရယ်သမာဓိရယ်သူတို့ကအဖြစ်ကိုမြင်တာဘာကိုမြင်တာလဲအဖြစ်ကိုမြင်ဟုတ်တတ်တတ်တဲ့ဝိပဿနာဖြစ်ပြီလား အပြက်ကိုမြင်ရမှာအာဝမြင်ရမယ်အပြက်ကိုမြင်တာတခြားလားပညာလားပညာပါဘုရားဒါဆိုရင်အပြက်ကိုမြင်တာကတမာရီဟုတ်တယ်မလားအပြက်ကိုမြင်တာကပညာအပြက်ကိုမြင်တာကအပြက်ကိုမြင်တယ်မှုအတွက်အပြက်ကိုလည်းမြင်အောင်ကြိုးစားရမှာဘာရှိဘလို့တမာရီရှိဘလို့ဘာရှိဘလို့တမာရီတော့ဘိက္ခုယထာဘုရားပဒါနဲ့တမာရီရှိရင်ဟုတ်တိုင်းမှာဆိုတာသိမယ် ဟုတ်ပြီလားညာတတ္တတိရပါမလားရပါပါဘုရားတမာရီမလိုဘူးလားဒါဆိုရင်တမာတိကအဖြစ်ကိုမြင်ပညာကအပြက်ကိုမြင်ပြောကြည့်ပါဦးတမာတိကအဖြစ်ကိုမြင်ပညာကအပြက်ကိုရှုနေတယ်ဆိုတော့ဘယ်နှပါးတော့ဘယ်နှပါးတော့ဝိရိယနည်းနေရင်ကောင်းကြီးစိုက်နေရင် ပါနေနေလို့ဝရိယနေနေလို့ဟုတ်တယ်မလားလူကရိုက်တာစိတ်ကအိမ်ဆိုရင်စိတ်တွေပြတ်လွတ်နေလို့မဲ့လားဒီ၅ပါးပြည့်စုံရမှာဟုတ်ပြီလားပညာမဂ်ကအပြက်ကိုမြင်တာဘာကိုမြင်တာတော့ဘာရဲ့အပြက်ယုံနိုင်ရဲ့အပြက်ခန္ဓာရဲ့အပြက်ရှင်းပြီလားအပြက်ကိုမြင်တဲ့ကဘာတဲ့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဟုတ်ပြီလား တမာတိကအမြင်မှန်တာတမာသင်္ကပ္ပကအမှန်ကြံတာဒီလိုမရှိဘူးလားအမှန်မြင်တာရဲ့အမှန်ကြံတာရဲ့ပြောကြည့်ပါဦးအဲ့တော့ဦးဇင်းတို့ရုပ်နာရင်အပြက်ကိုမြင်တယ်အပြက်ကိုမြင်တယ်ဆိုတော့ဥမာတစ်ခုပြောမယ်ဗျာဟိုလူတယောက်ကအဖိုးကြီးတယောက်ကစာကြည့်တယ်စာကြည့်တဲ့အခါမှာသူကစာကြည့်တဲ့အခါမှာသူကမျက်စိမုံနေတော့မျက်မှန်တက်ကြည့်ရတယ်မကြည့်ရဘူးလား အကြည့်လိုက်တဲ့ကောင်မှဦးဇင်းတို့ဒီစာကိုမြင်တာကမျက်လုံးကမြင်တာလားမျက်မှန်ကမြင်တာလားသိရမျိုးလားဗျာစက်ဝိုင်းကြီးကရက်နေတာလားလဲနေတာလားအဲဦးဇင်းကလည်းလေအောင်ဟောနေတာအဲ့တော့မဟုတ်ဘူးလေစာကြည့်တယ်မျက်စိမုံလို့ မျက်မှန်တက်ကြည့်ရတယ်အဲ့တော့မျက်လုံးကမြင်တာလားမျက်မှန်ကမြင်တာလားမဟုတ်ဘူးမျက်လုံးကမှုန်နေတာမျက်မှန်တက်ကြည့်တာနှစ်ခုလုံးပေါင်းပြီးမှမြင်တယ်တော့ဘာလဲလားဒါဆိုရင်ရောဂီပေါင်းတော်ကောင်းတို့တည်းဟောခန္ဓာ၅ပါးအဖြစ်ကိုမြင်တာတခြားလားသမထလား အပြက်ကိုမြင်တာကပညာအပြက်ကိုမြင်တာကပညာဒါဆိုသူတို့၅ခုလုံးပေါင်းမှာတခြားမြင်တာလားအဖြစ်ပြက်မြင်တာလားဖြစ်ပြက်မြင်အောင်ကြည့်ရမှာမြင်ရင်မုန်းမယ်မြင်ရင်မုန်းမိလားကျိုးစားလဲပါမယ့်ရမလီပြီးကန်ဒီမှာမေ့သွားပြီဟုတ်ပြီလားမုန်းမိလားကျိုးစားလဲပါမုန်းမှာသုံးမယ်မုန်းမှာ ဆုံးပဲဒါဆိုဦးဇင်းတို့ယောဂီဘုန်းတော်ကောင်းလေးဝိပဿနာဉာဏ်မဉ္ဇဏ်ဘုံဉာဏ်နိဗ္ဗာန်ကြောကြည့်ပါဦးဝိပဿနာဉာဏ်မဉ္ဇဏ်ဘုံဉာဏ်နိဗ္ဗာန်ဟုတ်ပြီလားဘုရားတရားတစ်ခုပြောသွားမြင်မယ်မုန်းမယ်ဆုံးမယ်ဒီလိုမရှိဘူးလားမဆုံးသေးဘူးလားကြိုးစားသေးပါဗျာအရင်မုန်းအောင်လို့မမုန်းသေးဘူးလားမြင်အောင်လို့ဘာလို့မြင်ရမလဲယုံနံတို့မြင်အောင်ဟုတ်ပြီလားဒါဆိုယုံနံဖြစ်
วิปัสสนาญาณถ้ายุคนั้นด้วยตบก็อนิจจทุกข์อนัตตาเจอสิบ่าวอนิจจทุกข์อนัตตาอนิจจสุราเมยยะล่ะทุกข์สุราฉันตายะล่ะอนัตตสุราซวยะยะล่ะไอ้หลงมิมิญาณเนี่ยอไฉติไหนมาบ่ได้มั้ยลูกอนิจจลักษณะญาณทุกข์ลักษณะญาณอนัตตลักษณะญาณไม่ရှိหูล่ะบ่าပြောล่ะเอ้อล่ะပြောล่ะเว้ยသာသုသနာပရိသတ်ကြီးဆိုတော့မြတ်တော်ပေါ့တော့ဒုက္ခပေါ်လာသမျှပေါ်လာသမျှယုံနာဓမ္မသင်္ခါရတရားတို့သည်မြဲရဲ့လားမမြဲပါဘူးမမြဲတာကအနိစ္စမမြဲတာကအနိစ္စဉာဏ်နဲ့ကြည့်လိုက်တဲ့ပုဂ္ဂိုလ်တရားအထယ်တွေရှိရဲ့လားမရှိတာကလက္ခဏာမရှိတာကဒါဆိုရင်အနိစ္စလက္ခဏာဉာဏ်နဲ့ပိုင်းခြားမသိလိုက်ဘူးလားသိလိုက်တာကဉာဏ်ဒါဆိုရင်အနိစ္စလက္ခဏာညာယောကြည်ပါဦးအနိစ္စလက္ခဏာညာချမ်းသာရတာစင်ရတာလားပေါ်လာတာသင်္ခါရတရားလေးဒီချမ်းသာရပြောမလားစင်ရတယ်ပြောမလားဒါဆိုရင်ဒုက္ခလားဒုက္ခလားဒုက္ခပေါ့မဲ့လားဒါဆိုအဲ့ဒါဦးဇင်းတို့ယောကြည်မောင်တို့ညာနဲ့ကြက်တော့ရှိသေးလားမရှိတာကလက္ခဏာမရှိတာကတီးလိုက်တာကဒုက္ခညာအပေါ်လာသမျှလေးတွေကယုံနယ်လေးတွေခန္ဓာတွေဒီပုဂ္ဂိုလ်တ ত্ত্ব ဝါလားယုံနယ်လားခန္ဓာလားပေါ်လာသမျှတရားလေးတွေတို့မှာဘုံတော်ကောင်းတို့ဒီယုံနယ်တို့ဒီဖြစ်ပြီးရင်မြဲရဲ့လားမမြဲတော့တခြားလားအနိစ္စလားအနိစ္စပဲပေါ်လာသမျှယုံနယ်တွေကတခြားလားအနိစ္စလားညာနဲ့ကြည့်တော့ရှိသေးလားမရှိတာကလက္ခဏာဟုတ်တယ်မလားကြည့်လိုက်တော့ရှိသေးလားမရှိတာကလက္ခဏာတော့မလို့အနိစ္စလက္ခဏာဟောမသိနိုင်ဘူးလားသိတာတခြားလားညံလားအနိစ္စလက္ခဏာညံဒီလိုမိမိညံနဲ့ပိုင်းခြားဖို့မလုပ်ဘူးလားဒါဆိုဦးဇင်းတို့ယောဂီပေါင်းတို့တော့ကောင်းနေဟဲ့ဒီခန္ဓာရဲ့သဘောတွေအဲ့ဒီခန္ဓာကိုအချင်းချင်းတော့ယုံနေဘာလို့ဘာလဲတော့ယုံနေနာဒီလိုမရှိဘူးလားနာခန္ဓာဗနပါတော့၄ပါးနာခန္ဓာဗနပါတော့၄ပါးဝေဒနာတိညာသင်္ခါရဝိညာဉ်ဒီလိုမရှိဘူးလားအာတခြားလားယုံနံလားအဲ့တော့ယုံနံကိုမြင်ယုံနံဖြစ်ပျက်ကိုမြင်တဲ့အခါမှာအဲဥစဉ်တို့တပါးတည်းမြင်တာလား၅ပါးပေါင်းမြင်တာလားအဲ့ဒီ၅ပါးထဲမှာတပါးတပါးကျူးသွားတဲ့ဆိုဥစဉ်တို့ယောဂီပေါင်းတော့မြင်နိုင်မလားဝိရိယရှိဖို့မလိုဘူးလားတတိရှိဖို့မလိုဘူးလားတမာရရှိဖို့မလိုဘူးလားပညာရှိဖို့မလိုဘူးလားအဲ့တော့သူတို့၅ပါးကတခြားမြင်တာလားဖြစ်ပျက်မြင်တာလားအာယုံတက်ရင်အာယုံတက်ရင်နေကရင်ထွက်တာလားအာယုံကရင်တက်တာလားဒါဆိုဦးဇင်းတို့ယောဂီတို့မဉ္ဇဉ်ရဖို့ဆိုရင်ဝိပဿနာဉာဏ်ရဖို့လိုတာပေါ့ဝိပဿနာဉာဏ်ကအာယုံတက်တာနဲ့တူတယ်ဝိပဿနာဉာဏ်ကမတူဘူးလားတူတယ်မှန်ရဲ့လားအဲ့တော့မဉ္ဇဉ်ဘုံဉာဏ်ကနေထွက်တာနဲ့မတူဘူးလားဒါဆိုတို့မှာပေါ့တယ်ပထမဆုံးဘာလို့ရမလဲအာယုံတက်ရမယ်အာယုံတက်တခြားလားဝိပဿနာဉာဏ်လားဝိပဿနာဉာဏ်မဉ္ဇဉ်ဘုံဉာဏ်ကိုကျေသူမပြုဘူးလားအဲဒါဝိပဿနာဉာဏ်ဖြစ်ခြင်းကိုစိတ်ကိုကဲခဲ့ရမယ်ဝိရိယရှိဖို့မလိုဘူးလားတတိရှိဖို့မလိုဘူးလားတမာရီရှိဖို့မလိုဘူးလားဟာတမာရီရှိဖို့မလိုဘူးလားတမာတင်္ဂဘာရှိဖို့မလိုဘူးလားသူတို့၅ပါးအဲ့ဒီဉာဏ်ကနေပြီးတော့အရှိကိုအဲ့ဒီအတိနဲ့ကြိုက်မှာဝိပဿနာဉာဏ်ဖြစ်မှာဝိပဿနာဉာဏ်ဖြစ်မှမဉ္ဇဉ်ဘုံဉာဏ်နိဗ္ဗာန်ကိုကျေသူပြုမှာအဲ့လိုရှင်းပြီလားဝိပဿနာဉာဏ်ဆိုတာသူများကြည့်တာလားကိုယ်ခန္ဓာကြည့်တာလားသူများစိတ်ကြည့်တာလားကိုယ်စိတ်ကိုကြည့်ရလားဒါဆိုဦးဇင်းတို့ရဲ့ပရိသတ်ကြီးဘယ်သူကိုအာကိုစရာအာမကုမလားအာကုမလားဒါဆိုဒီနေ့ဦးဇင်းကျေသူဆက်လိုက်တဲ့တရားဘာတရားတော့ကောင်းစင်းလေးရဒီလိုမျိုးတော့များဘုရားအာကုမာတော့ပုဂ္ဂိုလ်ကအာကုမာပါဗျာပြင်တော့ပြင်မောကတော့အာမကုဘူးပေါ့ဒါဆိုရင်တော့နဝကမယူပြီးပြန်ရုံပဲဒါဆိုတော့မှဥစဉ်ကျေးဇူးဆက်လိုက်တဲ့တရားကကိုကိုကိုအာကုချင်တယ်ဆိုရင်ကိုစိတ်ကိုကိုဆုံးမအဆုံးမမလားဆုံးမမလားကိုစိတ်ကိုကိုဆုံးမရင်ကိုကိုကိုတည်ပြီးရင်ကိုကိုအာကုလို့မရဘူးလားအာကုတိုက်တဲ့ပုဂ္ဂိုလ်မဖြစ်ဘူးလားဖြစ်အောင်ဒါနတိရသမထရီနဲ့ကျူးစားရမလားကျူးစားမလားခန္ဓာရှိကိုညံနဲ့မတိရမလားတိရမလားဒါကြောင့်မလို့တိအောင်ကျူးစားပါပွားများပါအထုတ်ကြပါလို့တိုက်တွန်းရင်းနဲ့ဦးဇင်းတို့တရားသိမ့်တော့မယ်အတုံးလက်ဦးလေးတွေချီးပြီးတော့ဒါရေဟောတရားချစ်ခင်စိတ်ကောင်းဝင်ကြပါကုန်တော့တင်ဒဂမပေါင်းသူတော်ကောင်းတို့တိ
ดมิเนียกุมเนียโนเดียกุตมุเดียเดสิรมิโรปองตรองกองโนติอารัมมัตตามิมิโกโกอาโกอามิมิโกโกสงมาปิรามิมิโกโกอาโกไดเดกบกุเปียวกองสวามะตวยจุซาปิตะกาลาทุกขะกะติญชุญญามะเมนิปันโตยะลวยยอกลวยเมมอปุลวยไนจาเดมิโกงดามิโกงนิมะพิจะยะวะลูกงโตหุยปะระณังอังสุปุไลจากงยาตะดี အလုံးချမ်းချမ်းသာလို့ရစံတာပြရပါစေ။ဆရာပြည့်တဲ့ဆုနဲ့ပြပါစေဗျာ။သာသနာတော်နေ့2563ခုကောဇာတကယ်1300ရှစ်ဆက်တကူတဇမုံလာဆောင်9ရက်ခရစ်နှစ်9ရက်ဆက်တနာ2000ခုအင်္ဂါနေ့သာသနာရေးနေ့ရည်ကြီးမှုဝင်ကြီးဌာနမယံကုန်းမြို့နယ်ဇေမြူသီတိဗိမာန်တော်နေမီနေတရားစကားပါရမနေ၌ ဘာလို့ဟောကြတော်မူသောအရှင်ပညာသိက္ခာတစ္ဆာတစ္ဆာရဆရာတော်အားတရားတော်အားပူဇော်တော်အားဖြင့်၎င်းဆရာတော်၏သာသနာပြုလုပ်ငန်းများဆက်လက်ဆောင်ရွက်နိုင်ရန်အတွက်မတ်တီတို့ရှင်များနှင့်ခေါင်းအသားသမီးယောဂီပေါင်းမှဓမ္မဘုရားလူတန်းရန်အတွက်ခွင့်ပြုတော်မူပါဗျာဆရာတော်ကဓမ္မဘုရားလူတန်းရန်အတွက်ဆရာတော်၏ကပ္ပယဖြစ်ဦးကျော်မြင့်မှဆောင်ရွက်ပေးပါရန်လေးစားစွာဖိတ်ကြားအပ်ပါれ အချင်းနဲ့နားလည်ဒီနားလည်ရှိတူတယ်ဘုကတက်တိုင်မှာမာတီလူရှင်များဖြစ်ကြပါတော့ခြေမိနိုင်ယောဂီများမှာဓမ္မဘုရားနှစ်သိန်း၄တောင်းကြအောင်ဒေါ်ဝုံဝဲမော်ဒေါ်တင်းနေစိန်မကတ်လူပေးပါရန်လေးစားစွာဖိတ်ကြားအပ်ပါれ ဘာလေးလေးပြလိုက်ကေတာတော့တာဒူတာဒူတာဒူဆက်လက်ပြီးတော့စံကြောင်ယောဂီများမှာတသိန်း33500ကျပ်ခွန်နယ်သာသမီတရားနာယောဂီများမှာတသိန်း4000တထောင်ကျပ်စုစုပေါင်း 93,500ကျပ်အားသောဆိုင်းရည်နေတော်တင်လှမ်မှကတ်လူပေးပါရန်လေးစားစွာဖိတ်ကြားအပ်ပါれ။ကဲ။ကဲ၂ယောက်တူတူကဲ။ ရှင်ရောက်တူတူကနတာဒူတာဒူတာဒူဆက်လက်ပြီးတော့ဓမ္မပါဠိမိသားစုခြေမြေတိုင်းမှာဓမ္မဘုရားငါးတောင်းကြာဒေါနိလူမောနှင့်ဒေါပညာသိက္ခိမကလူပေးပါရန်လေးစားစွာဖိတ်ကြားအပ်ပါれ။ Tadu, Tadu, Tadu. Jadi sesuatu yang jadi mulia, ngaji cawatau, lirau ngaya jaga paya. Yodhi tuan cawat bagi paya. Madi lu cimyanya konya tadami yogi bama. Lu dah ada dama buta lu, pan lu, yeda lu. Wea wesa lu damu asusu go. Tunggu dah bawa nak jenengan dijaga gono. วินัยอตุกขิตาดุขขิตาลุณะภิมาตัตตวะมะยะสวาทิพิโตโตเนอตุตะกวะอัญญีมะตาตุโกสงนายะด้วยเสยอรมะฉิมิเปบายันพะยะทิพิโต
chido ukai xiao da ba yi phaya ke nida pa di ni ba la lu chi ni de u lo kan le wa ya yin ni a lo do si lo mi do paung do kon ni pi lo de ku su kon mu ni go yin na tong ma go u so pi do a mya pi wi cha ya au lai su imaya dhammanu dhamma patipadiya Bhauta Pusemi Imaya Dhammanu Dhamma Patipadiya Dhamma Pusemi Imaya Dhammanu Dhamma Patipadiya Dhamma Pusemi Imaya Dhammanu Dhamma Patipadiya Lokodradiya Kuvaha Layopchito Yajimya Patipapsi Bhauta Yasopyako Pusemi Uzovaishmiya Imaya Dhammanu Dhamma Patipadiya Lokodradiya Kuvaha Layopchito Yajimya Patipapsi Dhamma Tiyadomyako Uzemi Uzovaishmiya Imaya Dhammanu Dhamma Patipadiya Lokodradiya Kuvaha Alayopchito Yajimya Patipapsi Tanga Tangaro Pango Uzemi Uzo Vai Shimbiya Tangaro Bimiru Yakuzo Komuriu Yena Dwanwao Uzo Rapshibade Salabido Uzo Komuriu Mia Mamia Alunota Dwa Pandua Amya Puyang Laisu Yeni Puna Chandodo Dasu Yulo Ato Ato Dhana Kuso Tila Kuso Bhavana Kuso Sashito Tututo Kutodoi Upagaja Shishibhava Yakubhava Dosaja Kundo Ami Appa Apu Afwa Sayadama Asatayi Alondo Oko Pondo Amiya Biwivago Amiya Yayi Kosei Nepya Jamma Chanda Lampya Wanda Jagondi Chitya Vazi Kondo Udo Amya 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 Yura Puja Vagola Tadu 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 Udo Amya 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 Yura Puja Vagola Tadu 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 Udo Amya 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 Yura Puja Vagola Tadu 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 Ke Jamma Chanta Luya Santa Pibiro Dukha Kati Siya Kati Toka Kati Chunyi Yama Yanni Pangu Yalu Yalu Nande Turo Kong Tumya Launi Pshinai Javasi Sayadabhyanai jwajimabhyabhade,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  Turo Kong Tumya Launi,
Sayaro Biyaki Mazi Sayaro Biyaki Mazi Kusayaro Biyaki Mazi Kusayaro Biyaki Mazi Sayaro Kanaga Wongo Tadanaga Wongo Luego